ပြည်သူတွေအားလုံးပဲမင်္ဂလာပါဗျာစုပ်ပစ်ကန်ကလေးလေးတွေကိုအမြဲတမ်းမြေတားတရားနဲ့လက်ကမ်းကြိုလေးရှိတယ်ခိုင်နှင်းဝေရင်သွေးလေးများကြရဲ့ပဲကန်ရှင်မိမိခိုင်နှင်းဝေကပြီးခဲ့တဲ့ဇူလိုင်လ29ရက်နေ့ကပို့စ်တစ်ခုတင်ထားခဲ့ပါတယ်အဲ့ဒီ pose လေးကတော့ပဲခူးတိုင်းဒေသကြီးတဲကုန်းမြို့နယ်ကစွန့်ပစ်ခံကလေးငယ်လေးနဲ့ပတ်သက်ပြီးရေးသားထားခဲ့တာပါ။အဲ့ဒီ pose မှာခိုင်နှွေကစွန့်ပစ်ခံရတဲ့တဲကုန်းသားလေးရောက်လာပါပြီ။စိတ်မကောင်းစရာကတော့ကလေးကတကူလုံးညိုမဲများဆွဲနေပြီးစိတ်ယုံမှာဆိုးဝင်ရတဲ့အနေအထားလေးပါ။ဇင်းမြင့်များတေချာမသိပေမဲ့အတက်နိုင်ဆုံးအရေးပေါ်ကူတာပေးပါတော့ရန်ကင်းကလေးစိတ်ယုံကြီးမှာဆရာဝန်ကြီးများနဲ့ဝန်ထမ်းအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်။ကံကောင်းကြပါပါစေလို့ကျွန်မဆုတောင်းရင်းအသက်တစ်ချောင်းကိုကယ်တင်ခွင့်ရပါစေလို့ရေးသားခဲ့တာပါ။သူမရဲ့ pose နဲ့တနာစရာကလေးငယ်လေးကိုမြင်တွေ့ရတဲ့သူတိုင်းကလည်းခယူနာတက်ခဲ့ကြပြီးကလေးငယ်လေးတက်ရှင်မှုအတွက်ဆူတောင်းပေးခဲ့ကြတာကိုတွေ့ရပါတယ်အခုဩဂုတ်လ9ရက်မှာတော့ပရိသတ်တွေကိုခိုင်နှင်းဝေကဝန်သားကြီးရဲ့သတင်းလေးကိုမျှဝေပေးလာခဲ့ပါတယ်။အဲ့ဒါကတော့စွန့်ပစ်ခံတဲကုန်းသားလေးအသက်အန္တရာယ်ကလွတ်မြောက်သွားပြီဆိုပြီးဆေးရုံ၅ဆင်းလာနိုင်ပြီဖြစ်တဲ့ကလေးငယ်ပုံလေးနဲ့အတူတွဲပြီးတင်ထားတာဖြစ်ပါတယ်။ဝန်သားကြီးကကလေးငယ်လေးသတင်းနဲ့ပတ်သက်ပြီးပရိသတ်တွေကိုလည်းပြန်လည်မျှဝေပေးလိုက်ပါတယ်ဗျာ။အားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာ။